ဟုတ်ကဲ့ဟိုမင်္ဂလာပါကျွန်တဟော်ုတ်တမို့င်္ဂလဒာပီါ15မိနစ် view ပေါ့เนาะကျွန်တော်နည်းပညာနဲ့ပတ်သက်ပြီးတော့ကျွန်တော်မေးနေတဲ့မေးခွန်းနေမေးနေတဲ့အစီအစဉ်တစ်ခုကကြိုးဆိုပါတယ်အဲ့တော့အဲ့ဒီအစီအစဉ်ကအဓိကကတော့ရည်ရွယ်တာကနာမည်ပေးထားတဲ့15မိနစ် view ဆိုတော့တူတူလေးနဲ့ထိထိရောက်ရောက်ပေးချင်တာပေါ့เนาะ message ပေးချင်တာဒါပေမဲ့ကန့်သက်ထားတာ15မိနစ်မဟုတ်ဘူးတကယ်တမ်းတော့တချို့ဟာတွေလည်း15မိနစ်ကျော်တာတွေလည်းရှိတယ်ပေါ့เนาะအဲ့တော့အဆင်ပြေသလိုဖြေလို့ရပါတယ်ဟုတ်ကဲ့ပထမဦးဆုံးကျွန်တော်တို့ဒီ15မိနစ် view မှာဟိုကြည့်တဲ့သူတွေသိအောင်လို့မိတ်ဆက်လေးတစ်ချက်ပြောပြပါအောင်ခင်ဗျဟုတ်ဟုတ်ကဲ့ပါကျွန်တော်နာမည်ကတော့အောင်ကျမဖြစ်ပါတယ်ပေါ့နော်ကျွန်တော်အခုကတော့ Nest Lab မှာကျွန်တော်ဒီ Android Tech Lead နဲ့ကျွန်တော်လုပ်လုပ်နေတယ်ပေါ့နော်ကိုကတာကိုခြားဒီလုပ်ပြင်ပါဆိုလို့ကျွန်တော်လုပ်ထားတဲ့ဟာတွေကအရင်ကတော့ကျွန်တော်ဒီ Ambotar ဘောင်ရေးခဲ့တဲ့ဟာရှိတယ်ပေါ့နော်ဒီ Barmis 65 UK ဝင်တို့အတွက်ရေးထားတဲ့ app တွေပါရှိတယ်ပေါ့နော်ชาร์จတော့ဒီ Android course တွေပါရလို့ဖြစ်တယ်ဒီ Android course ကဆန်တော့ free ပေါ့ free လို့ဖြစ်တယ် YouTube မှာတော့ဟုတ်ရှိပါတယ်ကျွန်တော်လဲကျွန်တော်ဒီအဲ့ဒီ course တွေကိုကျွန်တော်လဲလေ့လာနေတယ်တချို့လေ့လာဆိုတာတချို့ပါဗောနော်ကျွန်တော်တော့ Android နဲ့တော့လောလောဆယ်တော့နည်းနည်းဝေးသွားတော့ဗောနော်အဲ့တော့ပြောရင်ပြန်တွေးတဲ့အနေနဲ့ကျွန်တော်ပြန်ကြည့်ပြနေတယ်ဗောနော်အဲ့ပြန်ကြည့်ပြတော့ကျွန်တော်သတိထားမိတာလीဒီ sharing လုပ်ချင်တဲ့စိတ်ဓာတ်ဗောနော်ဒီနောက်တော့ဒီပြေဆောင် sharing လုပ်ချင်တဲ့စိတ်ဓာတ်ရယ်အဲ့ဒီအပေါ်မှာလဲဒါကျွန်တော်အတိုင်းအတာတစ်ခုကြီးလေးစားမိတယ်ပေါ့နော်နောက်တစ်ခုကဟိုအတိုင်းအတာတစ်ခုထိဆိုတာမဟုတ်ဘူးလေးစားတယ်လို့ပြောတာပေါ့နော်အဲ့တော့နောက်တစ်ခုကဒီ self star တွေလုံနိုင်တဲ့ power ပေါ့အဲ့ဒီဟာလဲဟိုတွေ့တယ်ပေါ့နော်အဲ့တော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီ self star တွေလုံတဲ့ကိုယ့်ရဲ့ဟိုဟာဘယ်လိုပြောမလဲအလေးကျင့်တွေကိုဘယ်လိုပြင်ဆင်ခဲ့လဲဆိုတာဒီလဲအရင်ဆုံးပြောပြပေးပါဟုတ်ကျွန်တော်ကထူးဆန်းတာ success study ကနောက်ပိုင်းမှလုပ်ဖြစ်တာကျွန်တော်စတော့ကျွန်တော်ဒီ coding စလုပ်ဖြစ်တဲ့အချိန်မှာကျွန်တော်သင်တန်းတက်ခဲ့တာပေါ့သင်တန်းတက်ခဲ့တယ်သင်တန်းတက်ပြီးမှသင်တန်းပြီးရနောက်မှာတော့သင်တန်းနေရာဟိုဘာခေါ်မလဲတကယ်တမ်းခြေကန်တော့ရပါပြီလို့ရှိရင်နောက်ပိုင်းတကယ်လုပ်ခွင့်ရလို့ရှိရင်ပေါ့ထလိတာအများကြီးပါဟိုကျွန်တော်ဆိုအဲ့တော့တည်ရမှန်းဒီပုံမှန်ကျွန်တော် basic log ကလုပ်တဲ့အချိန်မှာနောက်ပိုင်းလို Google Map API ကိုဘာလို့မျိုးခြား API တောင်းမယ်ဆိုရှင်နောက်ပိုင်းကွက်တာ site လေးတာအများကြီးလीလုံးလုံးနဲ့ကျွန်တော်ဖြစ်နေ success ဖြစ်သွားတာ success study ကတော့ညာတော့ထိလို့ဖြစ်တာတော့ဒီ young project မှာတော့တိတ်မလို့ဖြစ်ဘူးဆိုတော့ young project ကကြာနည်းနည်းသူက standard ရေးရတာကိုကောက်ကနည်းနည်းတော့ file ရေးရဆက်ခါတာဒါပေမဲ့ကိုယ့်ရဲ့ personal project ရှိရဆိုရင် personal project မှာစိုက်လို့တုံးလို့ရတယ်ဟိုသူကကိုယ့်အတွက်ကအကောင့် review လုပ်မဲ့သူတခြားမရှိခါကြာအကောင့်ဆန်းနေတာဆန်းလို့ရတယ်အဲ့တော့ညာတော့ဖြစ် search တယ်ဆိုရင်ကျွန်တော်လုပ်ဖြစ်တာလို့ကို personal project ထုတ်လုပ်လိုက်တယ်ပေါ့ဗျာလုတ်လိုက်ပြီးတော့ personal project မှာကျွန်တော်ကသွားပြီးတော့ကိုယ်ဆန်းနေတဲ့ဟာလေးရှင်းစမ်းကြည့်ရဲ့အသက်တွေရှင်းစမ်းကြည့်ရဲ့ဒါလို့အဆင်ပြေပြီးဆိုတော့ကျွန်တော်ဒီမှာအဲ့ဒါကို young project ပြန်သေးလာပေါ့လို့မျိုးလုပ်ဖြစ်တာညာတယ်ဟုတ်အဲ့တော့မအခုပြောသွားတာတော့ဒါ sector တွေလောက်တယ်ဆိုတဲ့နေရာမှာပေါ့နော်အဲ့လိုပေါ့နော်ဟိုကျွန်တော်တို့ဒီ sector တွေလောက်တဲ့အခါမှာကျွန်တော်ကိုယ်တိုင်နဲ့ sector တွေ driven လောက်တဲ့ပုံစံရှိတယ်ကျွန်တော်ကဘယ်လိုမျိုးကျွန်တော်ကျတော့ဘယ်လိုလုပ်လို့ရှိတယ်ဆိုတော့ကျွန်တော်မှာပထမဆုံးအချင်းဒီဟာတစ်ခုလေ့လာတော့မယ်ဆိုရင်ကျွန်တော်ဒီတိုင်းမလေ့လာဘူးကျွန်တော်ဘယ်လိုလုပ်လိုက်လဲဆိုတော့စုံမတစ်ခုရှိကိုရှိရမယ်မရှိဘဲနဲ့အဲ့ကောင်ကိုမလေ့လာဘူးဥပမာပြဆိုလိုတာကကျွန်တော် Android လုပ်မယ်ဆိုရင် okay app ထွက်ကိုထွက်ရမယ်အဲ့ app မထွက်ဘဲနဲ့ကျွန်တော်မရက်ဘူးပေါ့အဲ့လိုမျိုးဟိုဟာလေးတခုရှိတာပေါ့အဲ့ဒီလုတ်တဲ့အခါကျတော့ဘာတော့ရလာလဲဆိုတော့အဲ့လိုပေါ့နော်ဒီပို့ပြီးတော့ driven ပို့ပြီးတော့များတာပေါ့ကျွန်တော်ကတော့ကျွန်တော်သုံးနေတာလေ့ကျင့်ဟာသူက problem oriented approach ပေါ့ပြဿနာကိုရှေ့မှာထားအဲ့ပြဿနာကိုဖြေရှင်းပြီးတော့နောက်ဆုံးကျ project based ထွက်ကိုထွက်ရမယ်ဆိုပြီးတော့မောင်းခဲ့တဲ့ sector ကြီးပေါ့ဟိုကကျတော့ဘယ်လိုပုံစံမျိုးမောင်းလဲမသိဘူးကျွန်တော်လည်းအဲ့လို language အစ်စ်တွေပါလို့ဆိုချင်တယ်အဲ့လိုပဲတော့ဖြစ်တယ်ဗျာဘာလို့ကျွန်တော်ခုဆိုလာလေ့လာနေလေ့လာနေတော့ကျွန်တော်ဘယ်လိုလဲဆိုတော့ကျွန်တော်ကရေးထားခဲ့တဲ့ app တခုရှိရဲ့အဲ့ဒါက backend အရင်တော့ကြီးတာ python နဲ့ရေးခဲ့တာပေါ့အဲ့ဒါကိုကျွန်တော်ကဒီ code ပြပါအချိန်မှာအဲ့လို laravel နဲ့စာဆုံးရေးတတ်မယ်ဆိုပြီးတော့ထုတ်ထားတာရှိတယ်အခုကတော့ရေးနေတုန်းပဲရှိတယ်မပြီးသေးဘူးအဲ့လိုမျိုးပဲဆရာတို့ပြောနေတယ်အဲ့လိုနည်းနည်း angular ရှိတယ်အဲ့လိုမျိုးပေါ့ angular ကလို့အခုဆို laravel ဆိုလည်းအဲ့လိုထားထားတယ်အရင်တော့ဆိုလည်းကျွန်တော် python တော့အဲ့လိုပဲ python နဲ့အဲ့လို backend တခုရေးတတ်မယ်ဆိုပြီးအဲ့လိုမျိုးစလုပ်ပြီးတော့ဒီ django တွေပါစလိုက်လာဖြစ်တာပေါ့အဲ့လိုဟုတ်ဟုတ်ဟုတ်အဲ့တော့ CS3 ကအဲ့လိုပါပဲအဲ့လိုကျွန်တော် CS3 တော့အဲ့လိုပဲနောက်ဆုံးပထမ training လောက်က၄ဝါးပြီးနောက်3နှစ်ညမှတင်3နှစ်ညမှကြာကျွန်တော်ဖြစ်လဲဆိုတော့ကိုစကိုရအောင်လုပ်မယ်ပြုရှင်က certificate ဝင်မယ်ဆိုပြီးတော့ certificate တက်ဆန်ပေးပြီးတော့ဖွဲ့ပြီးတော့ဒီကရအောင်လုပ်ခဲ့အဲ့လိုမျိုးပေါ့လို့ angle မရှိတယ်မလို့ angle မရှိတယ်မပြီးကြတာမလုပ်ဖြစ်ဘူးလို့လေွားတာများအဲ့လိုဟုတ်အဲ့တော့ကိုကပေါ့နော်အခုကျွန်တော် swing cat စီကိုကြည့်ကြည့်တယ်ပေါ့နော်ကြည့်တော့လေcourse ပြင်ဆင်တဲ့ပုံစံအရဟိုဟာကိုပြောရရင်ဟိုကိုတိတာကြီးပဲပြောနေတာမဟုတ်ဘူးကျွန်တော်ဆိုလို့ရှိရင်ဗျာကျွန်တော်အဲ့ဒီ online course ကြီးကြည့်တော့ကျွန်တော်မှတ်မိသေးတယ်ကျွန်တော်ဟိုးရင်တော့ code igniter ကျွန်တော်တင်တော့ online course ကိုကျွန်တော်ကြည့်ရရှိကျွန်တော်ဘာလို့လဲဆိုတော့ပထမဆုံးအချင်းအပိုင်းနေရဲ့ Jeffrey Way တင်တာဗျ။Jeffrey Way ကအရင် active ဖြစ်တယ်။တင်တာလည်းအရင်ကောင်းတယ်။နောက်တော့ပြီးတော့တက်ဒီပိုင်းတော့မှ၅ပိုင်း၆ပိုင်းမြောက်မှလာမသိဘူး။အဲ့မှာနောက်ထပ်တစ်ယောက်ကိုသူလွှဲလိုက်တာ
လိုလွှဲလိုက်လဲဆိုတော့ဥမာသူပြောတာမှာ my name is Brad Z ဘာညာဆိုဘယ်သူမှ feeling မလာတော့ဘူးအဲ့ဒါကျွန်တော်မကြည့်ဖြစ်တော့ဘူးပေါ့နော်အာဒီအောင်ကျော်ပိုင်းစီစဉ်ထားတာကြတော့ဒီကိုအောင်ကျော်ပိုင်းစီစဉ်ထားတာကြတော့ဒီဘယ်လိုပြောမလဲဒီအာစာတင်တဲ့သူတွေအနေနဲ့လည်းအဆင်ပြေအောင်အာနောက်ပြီးတော့အဲ့လိုပံ့ပိုးပေးထားပြီးတော့ပေါ့နော်တိကျနားလည်လည်အောင်အာလှုပ်ထားတာတွေ့တယ်ပေါ့နော်အဲ့အဲ့ဒီဟာကဟိုဘလို့ကြောင့်မလို့စီစဉ်ဖြစ်တာလဲဘာကြောင့် sharing လုပ်ဖြစ်တာလဲအဲ့ဒါလေးလည်းသိချင်ပါတယ်ဟုတ်ဟုတ်အာဘလို့စီစဉ်ဖြစ်တာလဲဆိုတော့ကျွန်တော်အဲ့ဒါဒီတင်တဲ့ပုံမှန်ကြကျွန်တော်ဒီ CS50 ကဆရာနဲ့မိညာထားပြောလို့ရပါတယ်အဲသူတင်တဲ့ style ကတော့အဲ့လိုပဲတခုဟိုအကြီးချုပ်ပြပြတယ်ပြောလို့ပြောပြီးတော့အဲ့ဒါမှဒီကကိုကိုလိုရအောင်ဘလို့ရေးပြရတော့သွားတာပေါ့အဲ့လိုတော့ကျွန်တော်သွားထားပါဘာလို့ဆိုတော့ကျွန်တော်ဆိုဟိုမှာထားပါတော့ room ကြောင်းရှင်းပြပြီးပါရှင် room မပါပဲဘာလို့ဒီ room ကိုတုံးရစကိစ္စရှင်းပြပြီးကျွန်တော်တည့်တော်တော်များအခုရုံးမှလည်းအဲ့လိုပဲဗျာဂျူနီယာတွေဝင်လာလို့ချစ်တော်တော်များဒီခုဆိုအထူးသွားနေတယ်ဗျာဒါပေမဲ့အဲ့ဒီခုဘာလို့တော်တော်တို့မသိကြအောင် why ကိုမသိကြအောင်တဲ့ what တို့တလုပ်တတ်တယ်ဒါပေမဲ့ why ဆိုလို့ရှိရင်တို့မသိတော့ဘာလို့ဒါသုံးရလဲဆိုတော့အဲ့တော့ကျွန်တော်ဘာလို့လဲဆိုတော့အဲ့လိုမျိုးပေါ့လို့အခုအကြီးပြောပြရစီအဲ့အကြီးကိုဒါဘာလို့ဒီ library ကိုသုံးရလဲဒါမှရှိရင်ငါတို့ဘယ်လိုမျိုးခက်ခက်ခဲရေးနေရအောင်သိရမလဲအဲ့လိုမျိုးသိရကျွန်တော်ရှင်းပြပေးတယ်တို့အဲ့လိုမျိုးပြမှပဲဟိုအခုမလေးဘာလို့လောက်ပါဆိုနားလေပါမှဒီဟာမသုံးတော့လေတခြားရင်သုံးလို့ရှိရင်တို့ဆင်ပြန်မသိရအောင်ဆိုကျွန်တော်ဆိုကို room လို့ room တက်ထားမယ် room စားတခြားတွေတော့မဆိုဘူး room တော့တက်တာလို့မျိုးပေါ့ဒါပေမဲ့လို့နောက်က why ကြောင့်ပြပါဆိုချင်တော့လည်းပြော room က room ကဘာလို့ဘာတွေကောင်းတယ်မကောင်းတယ်refund တော့တောင်းမယ်ပေါ့နော်အဲ့တော့တော့ okay room တော့ထွားသုံးလို့ရတယ်ဒါမှမဟုတ် Jordan ကြီးလို့ရမလားအဲ့ဒါအခုမှ library သုံးလို့ရမလို့ဒီမှာ library မသုံးဝင်တဲ့ဘယ်လိုကြီးလို့ရမလဲအဲ့လိုမျိုးပေါ့အဲ့လိုမျိုး thinking mind ရအောင်သွားရမှဖြစ်သွားတယ်အဲ့လိုမျိုးပေါ့အဲ့လိုမျိုးစီစဉ်ကြတာအဓိကအဲ့လိုမျိုးပေါ့အဲ့ဒီတက်ရွေးချက်ကတော့မှီတည်တယ်ကျွန်တော်အလုတ်တစ်ခုကျွန်တော်အလုတ်ခိုးတော့အလုတ်ဝင်ကစားတော့မှာပေါ့နော်အဲတော့ကျွန်တော်ကနှီးပညာအသစ်တစ်ခုကိုကျွန်တော်က apply လုပ်ချင်တာအရင်နှီးပညာအဟောင်းယူမသုံးချင်အလုတ်ထဲမှာပေါ့နော်အဲပြဿနာကဘာဖြစ်လဲဆိုကျွန်တော်ပဲအဲ့အလုတ်ကိုကျွန်တော်တယောက်တည်းပဲရေးတတ်တော့လေအဲကြံတဲ့လူကလည်းမရေးတတ်ဘူးမရေးတတ်တော့လဲကိုတယောက်တည်းပဲရေးရင်လည်းစင်မပြေဘူးအရင်ပင်မန်းပါပေါ့နော်အဲတော့ကျွန်တော်ကဘာလုပ်ဖြစ်လဲဆိုအဲ့နဲ့ငါမဖြစ်သေးဘူးပေါ့နော်ငါအဲ့ထဲကနေတော့ငါနဲ့မိုက်မဲ့ကောင်နှစ်ကောင်လောက်တော့ထက်ချာမယ်ဆိုပြီးတော့အဲသူတို့ပြန်ပြီးတင်ပေးတယ်အမှန်တည်းပြောရရင်တော့ဆရာဖြစ်တယ်အဲ့အန်ထိစားတယ်ဟိုပုံမှန်တိုင်းပုံမှန်တိုင်းဆိုတော့ကျွန်တော်အဲ့တိုင်းသူများကိုစာတင်ဖို့သိက္ခာသနာမပါဘူးပေါ့နော်အဲ့အဲ့တော့ငါမဖြစ်ဘူးငါတက်တောင်လုံးဝဖြစ်မယ်ဆိုသူများကိုတင်ပေးတင်ပေးတော့အဲ့ထဲမှာတယောက်ကကျတော့အရင်ရှက်ဖြစ်တယ်တယောက်ကကျတော့လုံးဝမသိဘူးတော်တော်တင်ယူရတာအဲ့တင်ယူရတဲ့ကောင်တင်ရင်းနဲ့ဆရာဖြစ်လာတာပေါ့နော်အဲ့အဲ့ဒီလိုမျိုးပြောလို့ရတာပေါ့နော်အဲ့တော့ဒီတင်ကြိုင်းနဲ့ပတ်သက်တဲ့နောက်ထပ်အထောက်ပံ့တစ်ခုကအဲ့တော့လုပ်ငန်းခွင်မှာလည်းအဲ့လိုမျိုးပြန်ပြီး sharing လုပ်ပြီးသားဖြစ်တယ်ပေါ့နော်ဟုတ်တယ်ဟုတ်နောက်တစ်ခုကဟိုဒီတင်ကြိုင်းနဲ့ပတ်သက်တဲ့ဟာ double landing လို့ဟိုဟိုဘယ်လိုပြောလဲကိုကူကိုပြန်ပြီးတော့ပြောလို့ရတာပေါ့နော်အဲ့ဒီဟာနဲ့ပတ်သက်ရင်ရောဘယ်လိုမြင်လဲမသိဘူးအဲဟုတ်တယ်အဲ့ဒါလည်းမသိကျွန်တော်လည်းကြုံရတယ်ကျွန်တော်လည်းအဓိကလုံးချင်တဲ့ရည်ချက်ကအဲ့ဒါလည်းပါတယ်ကျွန်တော်အခုရလာလို့ရှိရင် junior တော်များလားလို့ခုနပြောဆိုပဲဘယ်တော့ reason တခြားမသိကြဘူးဘာလို့ဒါတော့မသိကြဘူးတို့ရေးဆိုရေးဖြစ်အောင်ဖြစ်တယ်ဒါပေမဲ့ဘာလို့အဲ့လိုဖြစ်အောင်လဲတို့မသိကြဘူးဘယ်လိုမျိုးပေါ့ကျွန်တော်လည်းအဲ့လိုလောက်ကတော့ကျတော့ဟိုဖြစ်လာတော့ကျွန်တော်ရုံးမှလုံးဖြစ်တဲ့ program ကိုရှိရကျွန်တော်ဒီ Nestle Academy ဆိုမျိုးဖြစ်ကြတော့နော်အဲ့ဒါပြဿနာကြည့်ကြအောင်နေမှာကျွန်တော်ဗီဒီယို record ပြီးတော့အဲ့ဒါကိုပြင်ပြရှင်းချာမျိုးဒါကြည့်တာဒါကြည့်လို့ရှင်းချာအဲ့လိုရှင်းချာနေတော့ဆက်ပြီးတော့ screen ဆက်လုပ်ဖြစ်တာဒီကတော့အဲ့ဒါမတိုင်ခင်ကတော့ကျွန်တော်လေးလာမှလုပ်ဖြစ်တယ်ပေါ့လေးလာတော့ကျတော့ကျွန်တော်ကအဲ့ဒီမှာပြောဆို MacBook က how in ဆိုတော့အရင်ဆက်ကပူတယ်ဗီဒီယိုတခါအဲ့ဒီလိုရှင်တနားလောက်ဆိုရင်ဒီမှာကျွန်တော်15မိနစ်ဗီဒီယိုလာမသိဘူး upload ထုတ်တာတနားကြီးကြာတယ်အဲ့လိုမျိုးကြာတော့ဟိုတိတ် production ချေလို့ပါအခုကျတော့ဆက်ကလည်းကောင်းကောင်းလုပ်ဖြစ်သွားတာဒီကအဲကျွန်တော်ကတော့အဲ့ဒီလိုဆိုလို့ပြန်ရှင်းဖြစ်တာဟုတ်ရှေ့ရဟာလည်းကျွန်တော်ကြည့်ပြတယ်နောက်တစ်ခုလည်းကျွန်တော်ကြည့်ပြတော့တချို့ဟာလေးတွေပေါ့နော်အကုန်လုံးတော့မဟုတ်ဘူးတဲ့ progress တော့ကျွန်တော်မြင်တာပေါ့နော်နောက်ဘက်ကစေတနာကြီးလည်းမြင်တယ်ပေါ့ဟုတ်ဟုတ်အဲ့တော့အာဒီ sharing နဲ့ပတ်သက်ပြီးတော့ဟိုဘယ်လိုပြောမလဲ sharing လုပ်နေတဲ့သူတယောက်ဆိုတော့အာကျွန်တော်လည်းအဲ့လိုပေါ့နော်တစ်ခုခုကိုသိလို့ရှိရင်မ share ရရင်တိတ်ပြီးမနေနိုင်ဘူးပေါ့အဲ့တော့အဲ့လိုမျိုးလုပ်တဲ့အဲ့ဒီအလေးချင်းလေးတွေဟိုဟာဖြစ်လာအောင်ဘယ်လိုတိုက်တွန်းခြင်းလဲမသိဘူးဟုတ်အဲ့ဒါတော့ကျော်တယ်လူပေါ်မတီပဲထင်တာလေကျွန်တော်ကျတော့ကြီးပြင်လာတယ်ဒီ development side the environment ပေါ့ကျွန်တော်စာယူကြီးပြင်လာတော့စာအောင်ပြတော့ဒီကျွန်တော်ဘေးကအကိုရီပေါ့ကျွန်တော်တင်ပေးခဲ့တဲ့ဒီ mentor တွေခေါ်မှာပေါ့ mentor တွေကသူတို့ grant လို့ကြီးလိုက်မယ်ဆိုရှင်များပွဲတွေမှာတော့ပြောတဲ့လူတွေပဲကြီးအောင်လားဟိုကသူတို့ကြီးပြီးတော့အားကျလာတဲ့လူတွေတင်လာအဲ့တော့ချိန်မှာခိုးလဲအဲ့လိုပြတော့သူတို့ပြန်ကြောခြင်းနဲ့ဆိုစိတ်ဖြစ်လာအဲ့လိုမျိုးပေါ့အဓိကအဲ့လိုပြန်ပြီး community ကိုပြန် contribute ချင်တယ်အဲ့ဒါလည်းပါတယ်နောက်လူတွေလည်းအဲ့လိုပြန်ပြီးတော့ခုလိုမျိုးပဲပေါ့နောက်လိုမျိုးဒီ share တတ်အောင်ကိုက inspire လုပ်ချင်တယ်အဲ့လိုမျိုးလည်းပါတယ်ပေါ့အဲ့လိုအဲ့ဒီရွေးချယ်လည်းပါတယ်လို့ချက်တယ်တော့တော့ကြောက်လို့ဖြစ်လာဘူးအဲ့လိုမျိုးပေါ့ဟုတ်ဟုတ်အခုအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ sector ဒီဘိုင်းကအာ sector ဒီဘိုင်းနဲ့ပတ်သက်ပြီးတော့ထပ်ဖြည့်ပြီးပြောချင်တာလေးရှိသေးလားမသိဘူးဟုတ်အာရှိတာရှိတယ်ဒီမှာတစ်ခုရှိရလေလို့ဟိုဒီမှာတင်တာတော့ကျော်ရတိတ်မကောင်းလို့ထင်ကြရပါဘူး sector ဒီဆိုရင်လို့ရှင်ကိုကတော့အိမ်မှာမထိုင်လို့တာကိုကောင်းတယ်ပြောထင်ကြတယ်ဒါကြတော့အဲ့လိုမဟုတ်ဘူးညာကျွန်တော်ကလည်းအဲ့လိုတင်တဲ့တက်ပြီးဖြစ်လာညာ
ော်တင်းနေဆရာတို့ကျွန်တော်တကယ်ဟိုကျူးတင်တယ်မဟုတ်ဘူးအဲ့လိုမျိုးကျွန်တော်တွေးရှိရကိုယ်အဲ့လိုမျိုးပေါ့အဲ့တော့ကျိုးရတော့ self study ကိုယ်မလုပ်လို့ဆိုပြီးတော့အင်းဒီလိုဖြစ်လာတဲ့ self study ကြောင့်ဖြစ်လာပုံဆိုပြီးပြောရခါကျရင်ကျွန်တော်အဲ့လိုတော့ညာဒီကတိကဖြစ်လာမျိုးရှိရလားလို့မျိုးပေါ့အဲဒီကတင်းနေကျိုးရကျွန်တော်တောင်မတူပြန်ကျိုးရလည်းကိုယ့်အတောက်ကိုထိနေတဲ့ခါကျတော့ဗျာအဲ့လိုအခုနဲ့time management ရရလို့ကြာအဲ့လို online course တွေတက်တာအဆင်ပြေတယ်ကျိုးရလည်း time management အလောက်မရဘူးပေါ့အများခါကျတော့မျိုးဒီအပြင်းအထန်တက်တာရှိရပါတော့။ဆိုတော့အဲ့လိုမျိုးဒီလိုကြာတောင်းကြမတူတဲ့ different နေဖြစ်ချင်ပါတော့။ဒါမျိုးကကျွန်တော် judge လုပ်တယ်ထင်တယ်လို့အဲ့လိုမျိုးပေါ့။ဟုတ်ကဲ့။ search တက်လို့တူတာတားတူတာတောင်းမယ်။ဒါဆိုတင်တော့တူတာလည်းတင်တော့တူရအောင်ပြုတယ်။အဓိကတက်ဖို့အရေးကြီးတယ်သိရမယ်။ဟိုကျွန်တော်ပြောတင်းဆရာမြင်ဆရာလည်းသိရမယ်လို့မျိုးပေါ့။ဟိုရတော့တောင်းတင်ရလဲ experience ကွာတာကိုချက်ချင်းမေးလို့ရတယ်ဆရာကိုပါညာ။နောက်တစ်ခုကပေါ့နော်။အဲ့ search study နဲ့ပတ်သက်ရင်လည်းအဓိကကြားတဲ့ပြဿနာကဘာလဲဆိုတော့ search study သမားတွေရဲ့တော့အာဒါဘာလဲပေါ့နော်။ပြီးဘယ်လိုလုပ်လဲ။အဲအဲ့နားမှာပဲဟိုခုနကကောင်ကျော်ပိုင်းပြောသလိုပဲပေါ့ point အထိမချင်းကပ်မိကြတာလဲဒါတိကကြတဲ့ပြဿနာဟုတ်တယ်ဟုတ်တယ်ဟုတ်အဲ့ဒီ point နဲ့ပတ်သက်ရင်ကြတော့ဥမာဟို development နဲ့ပဲမှာရှိနေတဲ့တကယ်လုံးလုံးနေတဲ့သူတွေကြတော့အဲ့ဒီ point တွေကအများကြီးတိကြတယ်အဲအဲ့တော့တိတဲ့ခါကျအဲ့ point တွေကိုပြန်ပြီးအထောက်ပံ့ပေးလိုက်ရင်ကိုယ့်အတွက်လမ်းတွေတူသွားတာပေါ့နော်အများကြီးလမ်းတွေတူသွားတာပေါ့အဲကျွန်တော်တို့သင်တန်းဖွင့်လဲဆိုရင်ယူရချက်တွေကလည်းအဲ့ဒါတွေပါတာပေါ့နော်အဲ့တော့ဒါမဲ့ success story ကလည်းဒါတော်တော်လေးကိုအရေးကြီးတဲ့အစိတ်ပိုင်းတစ်ခုပေါ့ဟုတ်တယ်ဘလိုပဲပြောတကယ်ရောက်ခွင့်ရပါစေတော့ step study ကဆက်လုပ်ရပါတယ်ဆိုတော့ live long learning သွားတာကို तू ကတသက်လုံးလုပ်ရတာလို့ဆိုတော့ခါကြအဓိက basic ရပါဘူးကအရေးကြီးရယ်ဟုတ်ဒီအောင်ကြည့်နေတဲ့သူတွေကိုတခါတည်းညွှန်ညင်တာဒီကောင်ကျော်ပိုင်းစီမှာ YouTube channel ရှိတယ်ဒီ Android နဲ့ပတ်သက်ပြီးတော့သင်ပေးနေတာရှိတယ်အဲ့ဒါတွေကိုလေ့လာမဲ့သူတွေအနေနဲ့ကြည့်ကြပါပေါ့ဟုတ်ကဲ့အဲ့တော့အဲ့က Android channel ထူထောင်ထားတာနောက်တော့ဝေမျှနေတာဆိုတော့အကဲထုံးစံတိုင်း Android ဖက်ဆက်ကြတာပေါ့အလောလောဆယ်တော့ကျွန်တော်တို့ Android နဲ့ပတ်သက်နည်းနည်းတော့ဝေးနေတယ်ဝေးနေတယ်ဆိုတော့ပြောရရင် flutter ဘက်ကိုကူးသွားတယ်ရာဒီဘက်ကိုနည်းနည်းလေးဝေးသွားတယ်ပေါ့နည်းနည်းလေးဝေးသွားတယ်အဲ့တော့ကျွန်တော်မေးချင်တာက Android ကိုစလေ့လာမဲ့သူတွေအနေနဲ့ programming အခြေခံဘာတွေရှိတယ် Android ကိုစလေ့လာမဲ့သူတွေနဲ့ programming အခြေခံကတော့ Java သိမှရမယ်ဒါတော့ဟို common knowledge ပဲ not famous version တော့ဒီ Android ကသူတွေခုကြတော့ထင်ကြတာအဲ့လို Kotlin ထပ်ပေါ်လာတယ်နော်ကျွန်တော်ညီတော့ Java ရှိခဲ့တယ်အခုနောက်ပိုင်းGoogle ကနေပြီးတော့ Core recommend ပြီးတော့ Kotlin ပေါ်လာတယ်ပေါ့အဲ့တော့ filter တော်များထင်ကြတာ Kotlin ရရင်ရပြီဒါပေမဲ့ Java သိစရာမဟုတ်ထင်ကြတယ်ဒါပေမဲ့တကယ်အဲ့လိုမဟုတ်ပါဘူးဆိုတော့ Android ရဲ့တကယ် core system ပေါ့ဒီကျွန်တော် OS ကြီးက Java နဲ့ရေးထားတာဟုတ်ပြီးတော့သူ့မှာထုတ်ထားတဲ့ချို့ API ရလည်းဒီ comment ဆိုချင်း Java နဲ့ရေးထားတဲ့ဟာရှိနေတော့မယ် Kotlin ကတချို့ဟာတော့ပြောင်းသွားတယ်သူ့နောက်ပိုင်းလိုက်ပြောင်းနေတာရှိတယ်ဒါပေမဲ့တော်တော်များ Java ဆက်ကျန်ခဲ့တယ်ဥမဲ့ legacy system တွေကိုကျန်ခဲ့ရဆိုတော့ Java မသိခင် Java filter ဆိုတော့ advanced domain ဆိုလို့ရှိရင်ဟိုကတုတ်လိုက်ဖတ်မယ်ဆိုလို့ရှိရင်ဖတ်တတ်တော့အဲ့လိုမျိုးရှိမှဆိုတော့ကျွန်တော်ကတော့recommend တော့ java ကိုအနည်းဆုံးတော့ maybe basic တော့တည်တင်တယ်ထင်တယ်အဲ object လို့စောက်လဲ interface ကပါလဲအဲ့ဒါလေးပေါ့အဲ့ဒါတည်ပြီးဆိုတော့မှ kotlin မှာသွားတာ coding ပြီးလောက်တယ်ဟုတ်အဲ့တော့ကျွန်တော်ကအဲ့တော့အဲ့ java ထဲမှာရှိတဲ့ဒီ computer ဒီ programming fundamental တွေထဲမှာဘယ်အစိတ်ပိုင်းတော့အထိတည်ထားရမလဲဟိုတည်ထားနည်းနည်းအသေးစိတ်ခွဲပြီးပြောမယ်ဆိုရင်ဟုတ်ကျွန်တော်တို့ဥပမာ programming တွေကိုလေ့လာမယ်ဆိုရင်ဘယ် programming မဆိုပေါ့နော်နံပါတ်1က variable ဒါ variable နံပါတ်2က control flow အဲ့တော့ကျွန်တော်ကိုယ်တိုင်နဲ့အမှန်တမ်းပြောရရင်တော့ဟိုကျွန်တော်ဒီဘက် Android platform ကိုတက်လာကျွန်တော်က PHP developer PHP developer နေတော့အာ Java ကိုတက်တယ် Java ကနေတဆင့်ဒါပေမဲ့အဲ့လိုပြောဆိုဟိုအရင်တော့ကျွန်တော်ဟိုက C# တို့ပါကိုရေးဘူးတာပေါ့နော်အဲ့တက်ပြီးတော့မှပြီးတော့မှဟို Java ပေါ်တက်တယ်ပြီးတော့မှ Kotlin ထွက်တော့ Kotlin ကိုခုံဆင်းသွားတယ်ပေါ့နော်အဲ့တော့ကျွန်တော်ပြောချင်တာအဲ့လုံးဝ Java တက်မှရမှာပဲလားဒါမှမဟုတ်လို့ရှိရင်ဒီ programming fundamental တွေမှာတိတိတိထိုက်တဲ့ဟာတွေသိမယ်ဆိုတော့ဘယ်လိုရနိုင်လဲသွားလို့ရနိုင်လားဒီတိတဲ့ဟာဆိုကျွန်တော်ပြတော့ပြပေါ့နော်ကျွန်တော်ဒီ OOP concept လို့ခေါ်ပေါ့ဒါဒီနည်းနည်းတော့ဒီ object လို့လုပ်တယ်လို့ interface ဆိုတာဘာလို့သုံးပါလဲလို့အဲ့တော့သိလို့ရှိရင်ကျွန်တော်ထင်တာတော့သွားလို့ရတယ်ဒါပေမဲ့တခုသိရမှာပေါ့နော်ဒီ java လို့လုပ်ပုံနည်းနည်းသိထားဖို့လိုတယ်မှာဆိုကျွန်တော်ထားပါတော့ဟာ JVM ဆိုတာဘာလဲလို့ဆိုတာမျိုးတွေဘာလို့ JVM သုံးတာလဲဒါပေမဲ့ Android ကဘာလို့ဒီ java runtime သုံးတာလဲဒီတော့ java ကုရော java runtime မဟုတ်တော့ဘူး Android runtime ဖြစ်သွားတယ်ဒါပေမဲ့ဒီတော့ဘာလို့ java သုံးခဲ့ရလဲအဲ့လိုမျိုးဟာသိထားလို့ရှိရင်တော့ကိုကပို့ပြီးတော့အဆင်ပြေအောင်နောက်တစ်ခုကကျွန်တော်က Kotlin ကိုလိုပဲပြော Kotlin ဆိုပေမဲ့ဒီလုံးထွက်လာတဲ့ compile ကထွက်လာတဲ့ဟာ Java byte ကုန်ပြီ။အဲ့တော့ဒီလိုကဒီ Kotlin ကိုဒီ compile လို့မကြည့်မယ်ဆိုတော့ရှင်ထွက်လာမယ့်ကုတ်က Java ကုတ်ထွက်လာမှာဆိုတဲ့ခါကျတော့အဲ့ Java ကုတ်မဖတ်တယ်လို့ရှင်လည်းကိုကသူများကုတ်တွေကြည့်လို့ရှင်ကြည့်လို့မရကြဘူး။ခိုးကြည့်ရင်ကြည့်လို့မရဘူးပြောမယ်ဆိုလို့ရှင်။အဲ့လိုမျိုးကျွန်တော်နောက် app view လောက်ထိဆိုလို့ရှင်တော့ Kotlin ရရင်တော့ရတယ်ဗျ။ဒါပေမဲ့အဲ့လိုမျိုးလုံးဝ advanced တော့မယ်ဆိုလို့ရှင်တော့ Java ကမကြည့်လို့မရဘူး။အနည်းဆုံးတော့အဲ့လိုချိုးပါရောကျွန်တော်ချစ်ပုံမှာထားပါတော့။Java မှာမကြည့်မယ်ဆိုရင်ကျွန်တော်တို့ကဒီ private variable ကျန်ရပြီဆိုလို့ရှိရင် java မှာ memory ရပို့စားတယ်ဆိုတော့ तू က variable တခုကနှစ်ခုဖြစ်သွားတာ instant အဲ့လိုမျိုးရရှိရပေါ့အဲ့လိုမျိုးကြည့်ပြပို့စားကိစ္စရဘာလို့ပို့စားလဲအဲ့လိုထိသိရင်တော့ပို့ပြီးတော့ကောင်းတာပေါ့လို့မျိုးပေါ့ဟုတ်ဟုတ်အဲ့တော့ကျွန်တော်ကိုယ်တိုင်နဲ့ android ဘက်ကိုချင့်ကတ်တာပေါ့နော်ကျွန်တော် php ကနေဆင်းလာတာပေါ့ပထမဆုံးအချင်း java ကိုလေ့လာမှာဆိုတော့ကျွန်တော်တော်တိုင်ပတ်တယ်
Java အများကြီးပဲ scope တွေอ่ะဟုတ်တယ်တော်တော်ရှုပ်တယ်ဟုတ်ကျွန်တော်နောက်ဆုံးကျတော့ဘာလုပ်လိုက်လဲဆိုတော့အဲ့ Java for Android ဆိုတဲ့စာအုပ်ကိုသွားချင့်ကတ်တော့မှာ Java ပေါ်တက်လာတာပေါ့နော်အဲ့ဒီနေရာမှာကောဘယ်လိုဥမာ Enterprise Java လို့ဒီဘက်တွေနဲ့ဆိုလို့ရှိရင်ဘယ်လိုမျိုးတွေဆက်ဆက်မှုတွေရှိမယ်လို့ထင်လဲ Enterprise Java ကျွန်တော်အဲ့လောက်ကြီးအောင်မလုပ်ဘူးကြာ J2E ဘက်ကလေဒါပေမဲ့ကျွန်တော်တိလောက်ကတော့ Enterprise Java ကတော့နည်းနည်းလေးဟိုပို့ပြီးတော့ code က structure ပို့ပြီးနည်းနည်း complex ဖြစ်တဲ့သူခါအဲ့လိုမျိုးကျွန်တော်တို့ဒီ Android လောက်ထက်တော့သိ machine ပြောင်းပေါ့သူမှာကြာတိချာ abstraction တွေခွဲရတယ်ပါရှိတယ်အဲ့မှာ enterprise copy ကလုပ်လို့ရတာပေါ့ main message ပဲလုပ်လို့ရတဲ့ခါကျတော့အဲ့လိုရောရှိတယ်အဲဒါပေမဲ့ကျွန်တော် Android မှာတော့အဲ့လောက်ကြီးကြီးတော့ကျွန်တော်ကမလုပ်ထင်တယ် enterprise level လောက်ထိ code တွေရေးတတ်ဖို့မလုပ်ဒါပေမဲ့လည်းအခုရှိရတာကိုကတော့အဲ့လို coding architecture တွေပါသိနော်ကောင်းတာပေါ့အဲ့လိုမျိုးပေါ့ကျွန်တော်မှာကျတော့ MVVM တွေရေးတာ common ဖြစ်တာ Android မှာကျတော့အဲ့လိုတူရှိလို့ထင်တယ်ဟုတ်အဲ့တော့သုံးတော့ကျွန်တော်လည်း Android ရေးခဲ့တော့ကျွန်တော်သုံးတာ MVVM သုံးတယ်ပါ architecture သုံးပြလည်းမသိကျွန်တော်ကအ MVVM ပခု်လား MVVM ပြောင်းနေပြီအရင်က MVP သုံးတာ MVP ရဲ့ type ပြောင်းကြည့်နေဟုတ်ဟုတ်ကဲ့ MVP ကတော့ပိုကောင်းသွားတော့သူကဟို Android level support ပေးထားတာပိုအဆင်ပြေတာပေါ့အဲ့လိုမျိုးသူ state ခါးထိန်းလို့ရတယ်အရင်ကမရှိတော့ MVP ပဲသုံးတာအဲ့ဒါဆိုတော့နောက်တစ်ခုကျွန်တော်မေးချင်တာကကျွန်တော်တို့ဒီ Android ရှေ့အလားလာပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့မေးချင်တာအဲ့တော့မမေးခင်မှာကျွန်တော်ရဲ့အတွေ့အကြုံနဲ့ဆိုရင်ကျွန်တော်အရင်တော့ကျွန်တော် Android ရေးနေတော့မှာပေါ့နော်ကျွန်တော်မှတ်မိသေးတယ်ဟုတ်သူ့ရဲ့ဒီဟိုဟာတွေမထွက်ရှိသေးဘူးအခုနောက်သူ့ရဲ့ဘာခေါ်လဲကျွန်တော်ဂျက်ပတ်တွေဂျက်ပတ်ဟုတ်တယ်ဟုတ်တယ်ဂျက်ပတ်တွေမရှိသေးဘူးကျွန်တော် project ကြီးရေးနေတက်ဝက်မှာထွက်ချလာအဲ့မှာအကုန်လုံးဒုက္ခရောက်ဟုတ်ပါဟုတ်ပါကျွန်တော်လည်းလို school library အကုန်ချိန်ရလीဟုတ်ဟုတ်ဟုတ်အဲ့တော့ကလေကျွန်တော်ကဘယ်လိုပဲ third party တွေတုံးထားတာအကုန်လုံးဒီဘက်မှာပြန်ပါလာအဲ့မှာကျွန်တော်တိုင်ပတ်ဖူးတယ်ပေါ့နော်အဲ့တော့အဲ့အခုရှိတဲ့ jetpack ကအခြေအနေဘယ်လိုရှိတယ် stable ဖြစ်သွားပြီလားတော်တော်လေးကိုပြည့်စုံသွားပြီလား developer တွေအားလုံးအတွက်ပြည့်စုံတဲ့ support တွေပေးနိုင်ပြီလား jetpack ကတော့တော်တော်ကြီးတော့စုံလာပြီစုံလာမှတော်တော်စုံလာအခုဆို pagination တွေပါအစားရတယ် pagination ကတော်တော်ကြီးလွယ်ကူကြီးလို့ရတာရင်းတော့ pagination လို့ချင်ကိုယ့်တော့ logic တွေရေးရမှာ current page တို့ next page တို့တဲ့ကိစ္စတွေပြီးရင် recycler view ကနောက်ဆုံးချက်ဝါတော့မြောက်တော့တက်တဲ့ကိစ္စတွေအဲ့လိုဟာကိုယ့်ကရေးရအခု logic တွေရေးစရာမလိုတော့ဘူးအဲ့လောက်ထိတော့တော်တော်စုံလာဒါပေမဲ့တကူရှိရဂျပန်မရှိပဲလေရေးပြီးတော့ရတယ်ဗျဟိုမှာဆိုချင်ကျွန်တော် pagination လည်းလုပ်မယ်ပေါ့နော်ဂျပန် pagination သုံးမှာမဟုတ်ဘူးတို့ကကြတော့ခုကဘာဖြစ်လာဆိုတော့တို့ညကချင်းကတို့ iOS 25လောက်နေ1000ကချင်းသွားတာညက developer က Google ကိုဝိုင်းပြောကြတယ်အဲ့မှာမင်းတို့တွေကဘာခေါ်လဲ opinion လောက်မပေးရခါကြီးရခက်လေပေါ့တကယ်ငါတို့ဘာလို့လောက်လဲမသိဘူးပေါ့အဲ့ဒါ Google ကဘာဖြစ်လာဆိုတော့နောက်ပိုင်းကတို့ကလည်းလေး opinion တိတ်တက်သွားတယ်ပေါ့တို့ဒီ delivery လို့တင်တယ်တို့ကပြောလာလို့ရှင်းလာဖြစ်လာတဲ့ခါကျတော့တို့ကလည်းတော်တော်များတယ်ဒီဘက်ကို migrate လုပ်လာကြတယ်ပေါ့အဲ့တကယ်တော့ opinion ဆိုတဲ့အတိုင်းပဲ opinion ဆိုတဲ့ဟာကြီးကဘာခေါ်မလဲ fact logic တွေမဟုတ်ဗျာ fact တွေမဟုတ်ဘူးအဲ့တော့ဒီက3မှာဆိုတော့လေအဲ့လိုလည်းမဟုတ်ဘူးခြားတော့လို့ရမလို့ပဲပို့ MVVM ဆိုလဲကျွန်တော်ဒီ Android view ပေါ်တဲ့3မှာဆိုတော့လည်းမဟုတ်ဘူးပတ်တာ personal ကြီးလို့ရှိရင် personal ကြီးလို့ရတယ်အောက်မလဲ model view intern ကြီးမလားကြီးလို့ရတယ်အဲ့လိုမျိုးပေါ့ဟိုဒီ jetpack ထဲကဟာပဲဆိုပြီးတော့လည်းမရှိဘူးဗျအခုဆိုရင်တော့ jetpack ကြီးနဲ့ပိုတော့မြန်တာပေါ့ဗျာဒါပေမဲ့အဲ့ဒါ3မှာလားဆိုအဲ့ဒါလည်း3မှာလည်းမဟုတ်ဘူးနောက်တော့ room ရှိလဲခြားလိုက်ပြီးတော့လို့ရတယ် secret light တို့ maybe ခြားလို့ ORM light တို့ maybe real land တို့ရှိတယ်အဲ့လိုမျိုးပေါ့တကာဆိုတကာဆိုလည်းတကာသုံးပါဆိုမဟုတ်ဘူးပေါ့တကာစားတခြားကူကွိုင်းတို့ကုတ်တင်တို့ရှိရပေါ့အဲ့လိုမျိုးပေါ့အဓိကတော့ကျွန်တော်ကတော့ကိုနဲ့ကြိုက်တာကိုရှာတတ်ဖို့လိုတယ်ပါဂျက်ပက်ကြီးကမိုက်လို့ဆိုပြီးတော့လည်းဂျက်ပက်ကြီးသုံးဖို့တော့လည်းမလိုဘူးထင်တယ်ကျွန်တော်ဆိုလည်းတချို့ဟာကြီးပဲသုံးတဲ့ဂျက်ပက်ထဲကအကုန်လုံးမသုံးဘူးပေါ့ကူကဲကိုမြင်တော့လည်းပါတယ်တို့ရဲ့ခါရောက်ရှင် library ထုတ်ပြီးတော့ကေးလိုက်တာအများကြီးဟိုင်းကြောက်လို့အဲကျွန်တော်ကြုံဘူးလားအဲ့သူ့ library ထဲမှာ library ထွက်ချလာတယ်ကိုကရေးတယ်အဲ့ဒါတက်တယ် online မှာရှာတော့လည်းအဖြေလည်းမတွေ့ဘူးဟုတ်တယ်ဟုတ်တယ်ကြုံဘူးလား